statement ဒီပြီးတော့ရှင်းလင်းချက်ဒီပြည်သူရဲ့ယုံကြည်မှုဒီတော့အများကြီးကျွန်တော်တို့ထုတ်ပြန်မှာမဟုတ်ပါဘူးတချင်ကြရင်တော့ထုတ်ပြန်ချက်ကျွန်တော်တို့ဒါပုံပုံလင်းလင်းမြင်တာမှုရှိအောင်ကျွန်တော်လုပ်ပေးမှာပါဆိုတော့မနေ့ကဒီအရင်ကကားချဖမ်းတဲ့ရေးဘော်ကိုစကားပြောခိုင်းတယ်ဒီဟာလည်းရှိတယ်ဆိုတော့ကျွန်တော်လည်းဥပမာဟိုဖက်ကဖမ်းရင်တော့ကျွန်တော်ပြောတဲ့စကားဘယ်တော့မှဟိုဖက်ကမကောင်းအောင်ကြောင်ပြောမှာမဟုတ်အခုကျွန်တော်စီမှာဒီမတူပီကလူပဲတနတ်တလက်နဲ့သူကကျွန်တော်တို့စီရင်မှာဖမ်းတာမဟုတ်ဘူးယခုသူတို့ချပြတဲ့ဟာကတော့တိုက်ပွဲမှာဖမ်းတာသူတို့လက်မြောက်ခိုင်းပြီးမှဖမ်းတာဒါပေမဲ့ကျွန်တော်တို့စီမှာခုရောက်တဲ့ဟာကကျွန်တော်တို့ဖမ်းတာမဟုတ်သူတို့ဟာသူတို့ဆက်တွေ့လာလို့ငါမကြိုက်ဘူးတစ်ဖက်မှာဆိုပြီးတော့ကျွန်တော်လက်ခံထားတာရှိတယ်ဆိုတော့အေးဆေးပဲဒီမှာကျွန်တော်ရေးပေါ်အနေနဲ့နေခိုင်းတာဆိုတော့သူ့ကိုကျွန်တော်ထုတ်ပြပြီးမှ line ပေါ်မှာထုတ်ပြပြောခိုင်းလို့ရတယ်ဒါပေမဲ့သူကလည်းကျွန်တော်တို့ကိုကြောက်ပြီးမှတစ်ဖက်သက်အကောင်ပြောမှာကျွန်တော်မလို့ချင်ဘူးဒီနေ့ကျတော့အဖြေမှန်ပေါ်ဖို့ပဲကျွန်တော်တို့လုပ်တာဘယ်တော့မှမထုတ်ပြဘူးမကဘူးအေးအေးနှစ်ယောက်လည်းကျွန်တော်ဖမ်းထားတယ်သူတို့ထွက်ပြေးလာတာသူတို့လည်းစစ်ကြောင်းမှာမဖားဘူးမဖမ်းဘူးသူတို့ဟာသူတို့ထွက်ပြေးလာတာကျွန်တော်စီမှာအေးနှစ်ယောက်လည်းရှိတယ်ဒီထက်မကဘူးဆိုတော့မကြခင်မှာအုပ်လိုက်ကျွန်တော်ချပြတင်ချပြပေးမယ်ဆိုတော့တယောက်ကိုအတင်းအဓမ္မပြောခိုင်းတယ်လို့မျိုးကျွန်တော်ဘယ်တော့မှမပြောခိုင်းဘူးဘယ်တော့မှလည်းမလုပ်ဘူးအမှန်တရားဖြစ်လာလိမ့်မယ်ဆိုတော့ကြည်သူယုံကြည်မှုကိုလည်းဒီဖက်ကအလင်အညာနဲ့တော့ဘယ်တော့မှလုပ်မှာမဟုတ်ဘူးဒါကြောင့်မို့ဘာဖြစ်လို့တတ်မှနှစ်ဖက်ကနဲ့ထုတ်ပြန်ချက်မလုပ်တာလဲချင်းလင်းဖက်ကနဲ့ဘာဖြစ်လို့ဒါတင်းစားချင်းလင်းပွဲတွေဘာညာမလုပ်တာလဲလို့မြေခွန်းထုတ်ရင်ထုတ်သွားနိုင်လိမ့်မယ်ပြည်သူတွေကကျွန်တော်တို့ကထုတ်မှာမဟုတ်ဘူးအချိန်တိုင်တော့လုပ်မှာပါအချိန်မတန်သေးပါဘူးဆိုတော့အမှန်မှန်ကိုပြည်သူအယောက်စီတန်းရခွေချတိမှကျွန်တော်တို့ထုတ်ပြမှာယခုအချိန်မှာယုံကြည်မှုပဲရယူနေတဲ့ဒီထုတ်ပြန်မှုမျိုးတင်းစားချင်းလင်းပွဲလုပ်တာမျိုးကျွန်တော်တို့လုံးဝလုပ်မှာမဟုတ်ဘူးဆိုတော့စကားများကျွန်တော်တို့ကပြည်သူများချပြမှာမဟုတ်ဘူးကျွန်တော်တို့မှာအကုန်လုံးစီမင်းစည်းကနဲ့ရှိပြီးသားဆိုတော့ဒါကြောင့်မို့ဒါစစ်ကြောရေးဒီကျွန်တော်တို့ဒီခုရောက်နေတဲ့လူလေအေးဆေးပဲကျွန်တော်ရေးပေါ်နဲ့တန်းတူထားတယ်ဘာမှမလုပ်ဘူးအေးဆေးပဲဆိုတော့ကျွန်တော်တို့ဖက်ကလည်းဒါဘယ်တော့မှဒါကနနဒီလုတ်ပေးပြီးမှသူများယုံကြည်မှုရအောင်ကျွန်တော်တို့မလုပ်ချင်ဘူးလို့လည်းလုပ်မှာမဟုတ်ဘူးကျွန်တော်တို့ဖြစ်ရေးကိုလည်းအများကြီးစဉ်းစားရမှာဖြစ်တယ်လို့ကျွန်တော်တို့ယုံကြည်မှုဒီချင်းဒီရဲ့အဆုံးဖြစ်မှာပဲမူတည်ပါတယ်ကျွန်တော်ကဘယ်လောက်ပဲဒီကျွန်တော်တို့ဖက်ကနေဘယ်လောက်ပဲဟိုဖြည့်ချင်းချက်ပေးထုတ်ပြန်ချက်အတပုံကြီးတစ်နေ့မှာငါးခါလောက်ပဲထုတ်ပြန်အမှားမှန်ကရှိပြီးသားငကိုကလေးကအမှားမှန်ကရှိပြီးသားပဲအများကြီးကျွန်တော်တို့မလုပ်ပါဘူးအများကြီးဖြည့်ချင်းချက်မပေးပါဘူးလုပ်မှာမဟုတ်ဘူးဆိုတော့အမှားများတဲ့လူကပဲဖြည့်ချင်းချက်ကများမှာပါဆိုတဲ့ဟာကတော့အားလုံးသိထားဖို့လိုတယ်ဒါကြောင့်မို့ဒီယခုချိန်ထိတော့ကျွန်တော်တို့ဆက်လက်ပြီးတော့တိုက်ပွဲတော့ရှိတယ်ကျွန်တော်တို့ရှေ့မှာရှိနေတရွေ့တော့ကျွန်တော်ပြစ်မှာပဲသူတို့လုံးဝမဆုတ်နေတရွေ့တော့ကျွန်တော်တို့ကပြစ်မှာပဲလုပ်မှာပဲဆိုကျွန်တော်တို့ဒီရွေချက်ကစကန်တင်ဖို့စကားစကန်တင်ဖို့ပဲအကြမ်းမဝင်ရောက်နှောက်ရက်တားဆီးတဲ့လူအားလုံးကတော့လူမပြောနဲ့တရိษံတောင်ပြစ်မှာပဲပြောချင်တာကဒါကြောင့်မို့အမြန်ဆုံးစုပ်ပေးဖို့လိုမယ်ဒီအမြန်ဆုံးစုပ်ပေးတော့ကျွန်တော်တို့တွေးဆုံမှုလဲလက်ခံလို့ရတယ်လို့ဆွေးနွေးမှုလဲလက်ခံလို့ရမယ်ယခုချိန်မှာနင်လာငါလားဆိုတဲ့ဟာက line ပေါ်မှာတော့အများကြီးလုပ်ပေမဲ့တကယ့်မြေပြင်ခြေတန်းline ပေါ်မှာပြောတဲ့လူတွေအကုန်လုံးကခြေတန်းရောက်တဲ့လူတယောက်မှမရှိဘူးကျွန်တော်ကိုယ်တိုင်အခုခြေတန်းရောက်နေတယ်ဆိုတော့ကျွန်တော်ခြေတန်းရဲ့အဖြစ်ကိုပဲကျွန်တော်ပြောတာဆိုတော့ line ပေါ်နဲ့နေတဲ့နေရာနဲ့ line ကောင်းတဲ့နေရာနဲ့လာပြီးမှဖြည့်ချင်းချစ်ပေးတာတွေတိတ်မယုံကြပါနဲ့ဆိုတော့အားလုံးကိုဒီဟာကိုပြန်ပြီးတော့ပြောချင်တယ်ဆိုတော့ခြေတန်းရောက်တဲ့လူကပဲအကျိုးကြောင့်က
တိတိကျတိပါတယ်တဆင့်တဆင့်ပြီးမှ line ပေါ်နဲ့အဝေးကြီးမှနေတဲ့နေရာကနေဖြည့်ချင်းချစ်ပေးတာတွေတိတ်ပြီးတော့မယုံကြပါနဲ့လို့ပဲနောက်ဆုံးပြောချင်တယ်ဆိုတော့အရောက်စီတိုင်းဆက်လက်ကျွန်တော်ချင်းပြည်လွတ်မြောက်နိုင်ဖို့ရန်အတွက်ချင်းလူမျိုးအသက်အိုးအိမ်စီစဉ်ငင်းချမ်းနိုင်ဖို့ရန်အတွက်ချင်းပြည်တရားထပ်ပနိုင်ဖို့ရန်အတွက်ဆက်လက်ပြီးတော့ပါဝင်ပေးကြဖို့နဲ့အတူတကွစိတ်ဓာတ်မကြပဲနဲ့ဒါအတူတကွရုန်းကန်နိုင်ဖို့ဒါလည်းတွေးကြဖို့အားလုံးကိုပြန်ပြီးတော့ဖိတ်ခေါ်